Hello me mingla ba di ni ma so lo shin bo no chan lo ri ni ne da ka taw mo phi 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 le la ka de tu ri ni ne bo no da se yat da yaw la bi a se yat da ma chan lo ri prama bai 1 ne 3 4 5 6 7 9 bo no sat pyan tin ja ka de tu ri a lo da de ke ti tin ti thai da law dai da a phyin da ti la ja bi lo myin ma de a lo a khu le shi na taw ni ja de tu ri ni ne bo no ကျွန်တော်တို့ဒီအနေနဲ့ဒီနေ့ရောက်ရှိလာတာတော့ဒါဟို LEADERS leader ဆိုတဲ့အထက်က D ဆိုတဲ့ကျွန်တော်တို့အပိုင်းကဏ္ဍလေးတွေရောက်ရှိလို့လာပြီအဲ့တော့ဒီနေ့ D ဆိုတဲ့အပိုင်းကဏ္ဍလေးကကျွန်တော်တို့ဘာဖြစ်မလဲနော် D ဆိုတဲ့အပိုင်းကဏ္ဍလေးကကိုဘလို့ထင်တယ်လဲနော်ဒါမျိုးလေးတွေလည်းတယောက်နဲ့တယောက်အမြင်လေးတွေတူကြမှာမဟုတ်ဘူးဒါပေမဲ့တစ်ခုရှိတာဒီနေ့မျှဝေပေးသွားတဲ့အရာလေးကိုကိုယ်နေနဲ့မှတ်သားပါမှတ်သားပြီးတဲ့အခါကျတော့ကိုကိုလိုက်အကောင်းဆုံးကျွန်တော်တို့အဲ့ဒီအပိုင်းလေးကိုတရားပြန်လဲစဉ်းစားချင်းချင်းကြည့်ပါနော်โอเคဒါဆိုလို့ရှိရင်ဒီနေ့ D ဆိုတာကတော့ Dare to dream and desire to do it လို့ခေါ်တယ်အဲ့တော့ကျွန်တော်တို့တွေကောင်းဆောင်နေဆိုတာကဒါသိကြတယ်အိမ်မက်အရင်မက်မှုကနေနော်အိမ်မက်တွေကနေမှတစင်ကျွန်တော်တို့အောင်မြင်မှုကိုတွားဖို့အတွက်အိမ်မက်တွေမှတစင်ကျွန်တော်တို့စတင်ပြီးတော့တွားကြရတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့အိမ်မက်တွေရှိဘူးလို့လေကျွန်တော်တို့မှာအိမ်မက်တွေမရှိဘူးဆိုလို့ရှိရင်ခေါင်းဆောင်အနေနဲ့ထေချာတဲ့လုံးဝဟိုကြီးခဲ့တဲ့ခေါင်းဆောင်မဖြစ်နိုင်ဘူးဒါပေမဲ့အိမ်မက်တွေလူတိုင်းမှာရှိရမယ်လူတိုင်းမှာရှိဖို့လေလို့လေအဲ့တော့ခေါင်းဆောင်နေအနေနဲ့ဆိုလို့ရှိရင်တာမန်သူတွေမတ်တဲ့အိမ်မက်မျိုးလောင်နေတော့ခေါင်းဆောင်မဖြစ်နိုင်ဘူးအဲ့တော့လုံးဝကျွန်တော်တို့ base dream เนาะကျွန်တော်တို့ကြီးမားတဲ့အိမ်မက်မျိုးဖြစ်ကြမယ်ခေါင်းဆောင်အနေနဲ့ကအဲ့တော့ကိုယ့်စွမ်းဆောင်ရည်ကိုယ့်ရဲ့အဖွဲ့အစည်းကိုယ့်ရဲ့အနာဂတ်ကိုယ့်ရဲ့ future မှာလာမယ့် income နော်ဝင်ငွေပိုင်းလားဘာမှမဟုတ်ကျွန်တော်တို့ကိုယ့်ရဲ့ team member ပိုင်းလားကိုယ့်ရဲ့အဖွဲ့အစည်းတွေကကျွန်တော်တို့အောင်မြင်မှုအပိုင်းလားစသဖြင့်ကျွန်တော်တို့အိမ်မက်တွေကြီးကြီးမားမားမတ်ရေးရမယ်ဟာလာကိုယ်ပါလို့ချင်းလဲကိုယ်ပါဖြစ်ချင်းလဲဆိုတာလေးလဲသိဖို့တို့တော့အိမ်မက်မတ်မှုမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့အနေနဲ့ဟာလာတကယ်ကိုမှကြီးကြီးမားမားမတ်ဖို့လို့လေတာမန်လူတွေကတော့တာမန်အိမ်မက်မျိုးကိုပဲမှတ်တယ်။အဲ့တော့ခေါင်းဆောင်တွေဖြစ်ချင်တဲ့သူအောင်မြင်ချင်တဲ့သူတွေကတော့အိမ်မက်တွေကြီးကြီးမားမားရှိတယ်။ဒါကိုကျွန်တော်တို့ကနားလည်ရမယ်။အဲ့ဒီအိမ်မက်တွေကြီးကြီးမားမားရှိတဲ့အခါမှာအဲ့ဒီအိမ်မက်တွေကိုဖြစ်နိုင်တယ်၊ရနိုင်တယ်၊ရအောင်လုပ်မယ်ဆိုရဲစိတ်တွေလည်းရှိကြတယ်ခေါင်းဆောင်တွေမှာက။အဲ့ဒါကြောင့်မလို့လေကျွန်တော်တို့ကပြောထားလေ Dare to dream and desire to do it ပြောချင်တာကောင်းဆောင်နိုင်မှာအိမ်မက်တွေရှိတယ်အဲ့ဒီအိမ်မက်တွေကသူတို့ကိုဆန္ဒဖြစ်ပေါ်စေတယ်ဘာဆန္ဒလဲเนาะကျွန်တော်တို့ desire to do it เนาะအဲ့ desire ဖြစ်ပေါ်စေတယ်ပြင်းပြတဲ့စိတ်ဆန္ဒမျိုးဖြစ်ပေါ်စေတယ်အဲ့တော့ကျွန်တော်တို့ဒီကောင်းဆောင်နေနေကြီးမားတဲ့အိမ်မက်တွေရှိတယ်အဲ့ဒီအိမ်မက်တွေဖြစ်အောင်လုပ်မယ်ရအောင်လုပ်မယ်ဆိုတဲ့စိတ်ဆန္ဒတွေတခြားသူတွေနဲ့မတူဘူးเนาะ desire to do itကြီးမားတဲ့လုံးဝကျွန်တော်တို့အဲ့ဒီစိတ်ဆန္ဒတွေကအင်မတန်ပြင်းပြအမှန်တန်ပြင်းပြဒါမျိုးဖြစ်တယ်အဲ့တော့ကျွန်တော်ရခင်ကလည်းမျှဝေပြပူပါတယ်ဗာပြောလဲအဲကျွန်တော်တို့ဆန္ဒတွေဘယ်လောက်ပြင်းပြလဲမပြင်းပြလဲဆိုတော့အပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့ action တွေကလည်းကြွားချမှုလက်တွေ့လုပ်မှုတွေကကြွားချမှုအရန်ရှိတယ်အဲ့တော့ကျွန်တော်တို့ဒီဆန္ဒပြင်းပြမှုဆိုတာဥပမာပေါ့နော်ကျွန်တော်ဒီအိမ်မက်ဒီ account တွေပို့ဖို့ရန်အတွက်ကျွန်တော်တို့ဒီအနေနဲ့ဖြစ်ကိုဖြစ်ရမယ်ဖြစ်အောင်လုပ်မယ်ရအောင်လုပ်မယ်ဆိုတော့စိတ်ကျွန်တော်တို့ရှိဖို့လိုတယ်အဲ့တော့အဲ့ဒီစိတ်မျိုးကအရင်ပြင်ပြလေရအောင်လုပ်မယ်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်မျိုးပေါ့နော်ကျွန်တော်ဒါအမြဲတမ်းမျှဝေပေးတယ်လူတစ်ယောက်ပေါ့နော်လူတစ်ယောက်ကအရင်နဲ့မှကျွန်တော်တို့အလေးသွားချင်နေပြီအလေးသွားချင်မစင်စွန့်ချင်မစင်စွန့်ချင်နေတဲ့အခါမှာပထမပိုင်းတော့ bike လေးကရစ်တယ်အာဒုတိယပိုင်း bike လေးနာတယ်အာမနိုင်တော့အောင်နေဤဒါပေမဲ့တကယ်တကယ်အရင်မနိုင်တော့တဲ့အခါမှာဘာဖြစ်လဲအစင်ကြီးရအောင်ကျွန်တော်တို့အစင်ဆုံးရတော့လာပဲဘာလို့မနိုင်တော့ဘူးလေဒီဆန္ဒကြီးကိုကျွန်တော်တို့မထိန်သိမ်းနိုင်တော့ဒီဆန္ဒကြီးကိုကျွန်တော်တို့ထုတ်လွှတ်ချင်နေပြီဒီဆန္ဒကြီးကိုကျွန်တော်တို့အယံပြစ်ချင်နေပြီအယံပြင်းပြနေပြီအယံကိုထိန်ချုပ်လို့မရတော့ဘူးဒါကြောင့်မလို့အဲ့လိုမျိုးကျွန်တော်တို့ဆန္ဒဖြစ်ပေါ်လာပြီဆိုရင်ဒီကြတဲ့ခုကအဲ့သူတယောက်ကဘာဖြစ်လဲဖြည်းဖြည်းပြောင်းလဲလာမှာအဲ့တော့ကျွန်တော်တို့အနေနဲ့ကဒီကြတဲ့ Dare to dream and ကျွန်တော်တို့ desire to do itအဲ့တော့အောင်ဆောင်ပြတဲ့တိုင်းကြီးမားတဲ့အိမ်မက်ရှိတယ်ဒါမမိပါနဲ့အဲ့ဒီကြီးမားတဲ့အိမ်မက်တိုင်းကိုဖြစ်အောင်လုပ်ဖို့ရအတွက်ခေါင်းဆောင်တိုင်းမှာ desire ဆိုရဲကျွန်တော်တို့စိတ်ဆန္ဒပြင်ပြမှုရှိပါတယ်
အဲ့ဒီပြင်းပြမှုတိုင်းလုံဆောင်ကြပါတယ်အဲ့ဒါကိုသင်မမေးပါနဲ့အဲ့တော့သင်မှာတကယ်အိမ်မက်ရှိပြီလားဒါကိုပြန်လည်ပြီးဆန်းစစ်ပါဒီနေ့နားထောင်တဲ့သူတွေပြီးရင်အဲ့ဒီအိမ်မက်ကိုဖြစ်ချင်တဲ့စိတ်ဆန္ဒကတော့ဘယ်လောက်ထိပြင်းပြတယ်လဲနော်ဘယ်လောက်ထိကျွန်တော်တို့အရန်ဖြစ်ချင်ပါတယ်ဆိုပြီးတော့ဆန္ဒပြင်းပြမှုဘယ်လောက်ထိပြင်းပြတယ်လဲကျွန်တော်ဆိုအများအားပြောတယ်အာနော်ကျွန်တော်တို့ဘဝလက်ရှိအာနော်အာလက်ရှိပေါ့ကျွန်တော်တို့က employee လုပ်နေရတယ်ဆိုရင်ကျွန်တော်တို့ဤအနေနဲ့ဒါကျွန်တော်တို့ကအဲ့ဒီကနေတဆင့်ဆက်သွားဖို့အတွက်ဆိုရင်ဒီဝဏ္ဏဘဝကနေငါယုံထွက်မယ်ဆိုတော့စိတ်ဆန္ဒကြီး desire ပြင်းပြမှသာလျှင်နောက်ထပ် level တစ်ခုကိုကျွန်တော်တို့ကူးပြောင်းမှဖြစ်တယ်အဲ့တော့ကျွန်တော်တို့က level ကြီးကူပြောင်းနေတယ်ကူပြောင်းနေတယ်ဆိုရင်အဲ့ဒီကူပြောင်းချင်တဲ့ level ကိုရောက်ချင်တဲ့စိတ်ကအင်မတန်ပြင်းပြရမှာ desire ဖြစ်ရမှာဒါကြောင့်မလို့ကျွန်တော်တို့အာဗုဒ္ဓဟောခဲ့တဲ့ကျမ်းဂန်တွေကကျွန်တော်တို့အောင်မြင်ရေးအာဒါကျွန်တော်တို့နိလန်းနေတယ်မှာဆိုလို့ရှိရင် activity level ဆိုတာလည်းသိကြမယ် activity level တွေကဘာလဲကျွန်တော်တို့ဆန္ဒ activity လို့လည်းဒါခေါ်လို့ရတယ်ဆန္ဒ activity ကျွန်တော်တို့စိတ်ဆန္ဒအင်မတန်ပြင်းပြမှုလိုပါတယ်အဲ့ဒီရကိုရှိမှရှိလားဉာဏ်ဆန်စစ်ဒီနေ့နားထောင်နေသူတွေဆန်စစ်ကမှာတကိုမှာဘယ်လိုမျိုးပန်းနိုင်ရှိပါတယ်လဲအဲ့ဒီပန်းနိုင်ကဘယ်လောက်ကြီးကြီးမားမားထိကိုရှိမှန်းထားပါတယ်လဲနှစ်အဲ့ဒီပန်းနိုင်ကိုဖြစ်ဖို့ရန်အတွက်ကိုဒီဘယ်လောက်ထိမဖြစ်မနေရအောင်ယူမယ်ဆိုတဲ့စိတ်ဆန္ဒမျိုးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ဆန္ဒမျိုးဘယ်လောက်ချိန်ကြကြဘယ်လောက်ပဲဘာရီပဲဘယ်လိုပဲလောက်ရလောက်ရဘယ်လိုပဲပေးဆက်ရပေးဆက်ဘယ်လိုအကြောင်းမျိုးပဲရှိရှိရအောင်လုပ်မယ်ရအောင်ဖြစ်အောင်လုပ်မယ်ဆိုတော့ကျွန်တော်တို့စန္ဒတိပီ desire စိတ်စန္ဒပြင်ပြမှုကိုရှိမှရှိမရှိကိုဆန်စစ်ပါဒီနေ့အဖိုးကတော့ကျွန်တော်ပြချင်တာဒီလောက်ပါပဲအဲ့တော့အားလုံးပဲကျွန်တော်တို့ဒီနေ့ LEADERS leaders တို့ရဲ့အထက်ကဒီဆိုတဲ့အရာလေးတွေမှာနားလည်သဘောပေါက်သွားကြပြီထင်ပါတယ်အဲ့တော့ desire to do it နော်ကျွန်တော်တို့တကယ်ဒီအရာတွေပေါ်မှာကျွန်တော်တို့ကစိတ်ဆန္ဒပြင်ပြမှုလိုပါတယ်နော် what is ဒီအရာတွေကဘာတွေလဲကိုကလိုချင်နေတဲ့ကိုယ့်ရဲ့ dream တွေအပေါ်မှာကိုယ့်ရဲ့အိမ်မက်တွေအပေါ်မှာကျွန်တော်တို့ပြင်ပြတယ်စိတ်ဆန္ဒရှိရမှာဖြစ်ပါတယ်လို့ပြောကြရင်လည်းဒီနေ့ဖို့ကတော့ဒီလောက်ပါပဲအားလုံးပဲမင်္ဂလာပါ